ဘလို့တယောက်ကဒီလိုမှမယ်နောက်ကတယောက်ကဒီလိုထိလဲ၃ယောက်ဝင်လေတယောက်ကမယ်တစ်ခါသူ့ပြန်မှမယ်ဟုတ်တယ်၃ယောက်လုံးကိုတယောက်ကို၃ယောက်၃ယောက်လုံးမှမလုပ်ရဘူးသူ့မှမယ်ကဲဒီနေ့ကတော့မမေတာမမေတာနဲ့ဟိုရုပ်ထုများဆိုတဲ့ဇလန်းပေါ့နော်အာထက်ရိုက်နေတာပါအမှန်တော့ဒီဇလန်းရိုက်ပြီးပါပြီရှေ့မှာဘာနဲ့ရိုက်ထားလဲဆိုတော့မမေတာနဲ့ဟိုနေပေါ့နေရုပ်ထုဆိုတဲ့ပုံစံလေးပေါ့လေအဲဒါမဲ့အရာအကြောင်းမျိုးမျိုးကြောင့်မမေတာအဲ့ဒီဇလန်းလေးကိုတင်ပြမတင်ပြတော့ဘူးပေါ့နော်အဲအခုမမေတာအဲတယုတ်တရဲတို့နောက်ပြီးတော့ဟိုဘာတော့ဟိုဘူမရုပ်တို့အချာရီချပင်တို့ဘာတော့အဲအဲ့ဒီရုပ်တွေနဲ့မမီတာထပ်ပြီးတော့ရိုက်နေပါတယ်လို့အာဒါမဲ့ဟိုရုပ်တို့ချင်းသွားရုပ်တို့တော့ချင်းသွားတာပေါ့လေဒါမဲ့ရုပ်တို့ချင်းလို့လည်းဟာတာပလို့လည်းမတူတော့ဘူးပေါ့တခုနဲ့တခုကဘာလို့လဲဆိုတော့ဟိုနတ်ကကြတော့နတ်ဟာတာနဲ့နေကိုက်ညီမယ်ကျွန်တော်တို့ရိုးရိုးရှင်ရင်နဲ့ပညာပေးဟာတာဇလန်မျိုးပေါ့အဲ့ဒါကကြတော့တယုတ်တရဲတွေဆိုတော့အဲတယုတ်တရဲနဲ့ပတ်သက်တဲ့ဟာတာဇလန်မျိုးပေါ့ဟိုမူတော့ကွဲသွားတာပေါ့လေအကြောင်းမျိုးကြောက်ပါအဲ့ဒါခုနည်းလေးပဲတော့ကစားမှမရှိခေါင်းပြင်းလာမှုရတယ်။ဟာမင်းသားပဲ။ဆက်ခံကျောင်းအရင်ရှိသေးတယ်ကတော့ဘုံနဲ့ချိန်ရတာအမတရားစီရနော်ရပါပြီဖွင့်ဖွင့်လို့ပဲအမအမလုံးဝဖွင့်ချလိုက်ပါကောင်းပါဘူးဒီဥစ္စာအမလုံးဝရှိရမလို့လူကြီးရအောင်စမယ်ဒီတရားလေးလုံးမယ် 5 4 3 2 1 go ကဲလာပါပြီရှင်哎呀呀我把你抱回去你不能回来我打打打没漏的你给抱吗啊啊下面吗哎呀你不要摸钢琴吗没劲的你都没有没劲的你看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 အဲနိုင်ငံခြားအယုတ်တွေဖြစ်ပါတယ်နော်နိုင်ငံယုတ်တွေမဟုတ်ပါဘူးတော့ကျွန်တော်တို့ကငါလက်ခွေးမပေးကုန်ပြီတော့ကျွန်တော်တို့ကလာမတာယုတ်ရယ်ကလာတို့လို့ပြောတယ်ဆိုလိုက်တယ်ကလာတို့ယုတ်တရားယုတ်ရယ်ကျွန်တော်ရိုက်မှာပါနော်ပြင်ချေဝါမယ်ရင်းစောဒီမှာလဲဒီဘလုံးပါဒီလားငါဘာမှမသိကြဘူးလို့ပါလို့တာလေဟာတော့လေဘယ်လိုလာလေဟာခန္ဓာကိုယ်မလို့ငါဝိဇုံနဲ့အကုန်ဖုံးထားတာကိုယ်ကိုယ်သောလက်နေပါလေအကြောင်းလေးမှာဆိုမှမျက်နှာကြီးပဲလိုတာဟုတ်လေးပြဟာကျွန်တော်တို့ကြီးပြပါသေးတယ်ကိုယ်ကအနောက်ကခြေထောက်တာကတော့ခြေထောက်ကခြေထောက်ကမိုးနဲ့ထွက်နေတော့ပါတော့ပြီးပါဘုံไอ้ว่าการะหมดเลยอ๋อตอนนี้อ่ะพี่ได้จ้ะได้จ้ะพี่อสงเนี่ยจะได้ดาเลือกเอาไปปูอ่ะไอ้อสงเนี่ยเน้นๆชาหมดเลยอสงให้จ้ะเนาะกูนี่ไกลหมดไอ้อสงซะนี่ป่าแล้วจ้ะครับพี่อสงซะป่าอะกาวนี่อ่ะนี่ไม่ป่าละก็ป่าละดาปลีลูกนี่หาชื่อเช็ดไล่เช็ดเด้อโอเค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 ครับๆๆบ่บ่มารู้ว่ากูย้ายนี่กูก็ไม่ทิ้งย่าหรอกย่าအဝယ်ပေးလိုက်ဘူးဝယ်ပေးလိုက်ဘူးနော်မြတ်ဘာဘုမဒီလိုဝင်ထားတော့ဒီလိုလာမှလားတော့ဘောအော်မေဟန်ဆောင်နေပါနဲ့ကွာအော်ဘဲဟာဆောင်မင်းမတော်လို့တွေ့သွားခြင်းမင်းလေးဟုတ်မေဘယ်လိုလဲဘိုင်းဆောင်လို့ဘာဘိုင်းဆောင်လဲဘာမှမခါဘူးဟုတ်ဘိုးကြီးတော့မမီတက်ခုမမီတက်ခု